อารมณ์ไม่มีหรอกเนี่ยจะต้องนำยาเราทาร่าออกไปมาจนเราก็รอมิวตาจิบุกุสินยาซูปาร์ตี้ NGF ปาร์ตี้ก็ลาซามิวเน่ซีโอเอ็มဖြစ်ပါတယ်ကျွန်တော်က2009ကစပြီးတော့မှနိုင်ငံရေးကိုစိတ်ဝင်စားခဲ့ပြီးတော့လေ့လာခဲ့ရင်2010ရွေးကောက်ပွဲမှာလည်း NGF ပါတီရဲ့ရွေးကောက်ပွဲကာလထူထောင်မှုတွေမှာပါဝင်ခဲ့ရရှိတယ်အဲဒီနောက်ပိုင်းမှာလည်းပါတီထူထောင်မှုတွေနဲ့ပါတီရဲ့အရေးပါတဲ့ခံခံနိုင်မှာကျွန်တော်ပါဝင်ခဲ့ရရှိပါတယ်2015ခုနှစ်မှာကျွန်တော်လာသာမြို့နယ်ရဲ့ပြည်သူ့တော်မင်းဆန္ဒနယ်ကိုယ်စားလောင်းတအူးအနေနဲ့တော့ねဝင်ရောက်ရှိမှန်ခဲ့တဲ့အားမျိုးလည်းရှိပါတယ်အဲ့တော့အခုတည်းရှိမှာတော့ကျွန်တော်အနေနဲ့ကျွန်တော်ရဲ့ဒီနိုင်ငံတကာအဖွဲ့အစည်းတစ်ခုမှာကျွန်တော်လုပ်ငန်းတာဝန်တွေကိုထပ်ဆောင်နေပါတယ်အဲ့တော့အဲ့လိုလုပ်နေရင်းနဲ့ပဲကျွန်တော်ရဲ့အတွေ့အကြုံအရာကျွန်တော်သိလာတဲ့အကြောင်းအရာလေးကိုမျှဝေခြင်းနဲ့ဆန္ဒနဲ့ကျွန်တော် TV လို့ဖြစ်တာပါအဲ့တော့ကျွန်တော်အဓိကဒီနေ့ပြောနေတဲ့အကြောင်းအရာကတော့စစ်တော်ကိုယ်စားလှယ်နဲ့ပတ်သက်တဲ့အကြောင်းအရာပါသူတို့ကိုယ်စီဆိုတာဘာလဲသူတို့ဘာတွေလုပ်တင်တယ်လဲဆိုတဲ့ဟာကိုကျွန်တော်ညီငယ်လေးကပြောနေတာပါအဲ့တော့သူတို့ကိုယ်စီဆိုတာဘာလဲဆိုတော့ညီငယ်ဆက်ပြောနေပါလေအဲ့တော့ဒီမိုဂျီစနစ်တစ်ခုမှဆိုလို့ရှိရင်မနိုင်ရင်တော့ပြန်ရှိပါလေအုတ်ချွတ်တဲ့အစိုးရရှိရင်ဥပဒေပြည့်ရဲ့တော်တော်ရှိတယ်တရားစီရင်ခံတာတစ်ခုရှိတယ်ဟိုးရင်တော့ကနိုင်ငံကြီးမှာဆိုရင်လူရင်နဲ့ပဲရှိရတဲ့နိုင်ငံကြီးမှာဒီ City State ပေါ့နော်မြို့ပြနိုင်ငံကြီးမှာဆိုလို့ရှိရင်သူကလူကြီးရရင်လည်းပဲရှိရဲ့အဲ့တော့တို့ကတို့ကိုအုပ်ချုပ်တဲ့သူတွေကိုရွေးချယ်တဲ့အခါမှာလူတိုင်းကတရိုက်မဲပေးပြီးတော့ရွေးချယ်ကြရတယ်ရှိတယ်။ဥပမာကိုယ့်ရဲ့နိုင်ငံရဲ့ခေါင်းဆောင်ဘာလို့ဖြစ်တဲ့နေဆိုပြီးတော့ကျွန်တော်တို့လူတိုင်းရဲ့မဲပေးခဲ့ရရှိပါတယ်။ခုနောက်ပိုင်းကျတော့ကျွန်တော်တို့ Nation State လို့ခေါ်တဲ့လူအမျိုးသားနိုင်ငံကြီးပေါ်ထွက်လာတဲ့အခါကျတော့နိုင်ငံလူကြီးရအရေးများလာတယ်ပြီးတော့နိုင်ငံရဲ့ဖွဲ့စည်းပုံကြီးကပုံကိုရွှေ့ထွေးလာတယ်။အဲ့တော့နိုင်ငံတစ်ခုကိုဥဆောင်မဲ့ခေါင်းဆောင်ကိုရွေးတဲ့အခါမှာဆိုလို့ရှိရင်သူတိုင်းကတိုက်ရိုက်ရွေးချယ်ဖို့ခက်ခဲဖြစ်လာတဲ့အခြေအနေလေးဖြစ်လာပါဖြစ်တယ်ပေါ့နော်အဲ့တော့အဲ့လိုဖြစ်တဲ့အခါကျတော့ကျွန်တော်တို့ကအဲ့လိုမိမိရဲ့ခေါင်းဆောင်ကိုရွေးချယ်ဖို့မိမိနိုင်ငံကိုဟိုနိုင်ငံကိုအုပ်ချုပ်တဲ့အခါမှာဆိုလို့ရှိရင်လည်းအထောက်အကူပြုဖို့မိမိကိုကိုယ်စားပြုဖို့ဆိုပြီးတော့ကျွန်တော်တို့အနေနဲ့လွတ်တော်ကိုယ်စားလှယ်များကိုတဆင့်ခံရွေးချယ်ရေးလုပ်ငန်းစဉ်တွေပေါ်လာပါတယ်အဲ့တော့အဲ့လွတ်တော်ကိုယ်စားလှယ်များကိုတဆင့်ရွေးရဲအဲ့လွတ်တော်ကိုယ်စားလှယ်များနေပြီသူတို့ကိုမဲပေးရခြင်းပြည်သူတွေကိုကိုယ်စားပြုတယ်ပြီးတော့မှအဲ့သူတို့ကနေမှတဆင့်နိုင်ငံကိုအုပ်ချုပ်တဲ့အစိုးရအဖွဲ့ကိုဖွဲ့စည်းရေးကိစ္စတွေနောက်တခြားအခြားသောလုပ်ငန်းစဉ်ကိုစောင့်ရည်နေတဲ့ကျွန်တော်တို့သွားရည်ရှိပါတယ်အဲ့တော့အဲ့ဒါကတော့ကိုယ်စားပြုဒီမိုကရေစီပေါ့ကျွန်တော်နောက်ပိုင်းခေါ်တော့ representative democracy ပေါ့ဟိုအရင်ကအချိန်ကကျွန်တော်ပြောခဲ့တဲ့တရားရွေးကောက်တဲ့မှာဒါအားလုံးကျွန်တော်တို့က direct democracy ခေါ်တာပေါ့ခုနောက်ပိုင်းမှာ direct democracy ကျင့်သုံးမှုတကပို့ခက်ခဲတာကျွန်တော်တို့ representative democracy လို့ခေါ်တဲ့ကိုယ်စားပြု democracy စနစ်ကိုပဲကျင့်သုံးပြီးတော့မှလွတ်တော်ကိုယ်စားလှယ်ရဲ့ခန့်ကန့်ထားကိုပုံမှန်အသိအမှတ်ပြုလာရရှိပါတယ်အဲ့တော့ဒါကတော့လွတ်တော်ကိုယ်စားလှယ်ပေါ့အဲ့တော့သူတို့ကဘာလဲဆိုလို့ရှိရင်တော့ပြည်သူတွေကိုကိုယ်စားပြုတာဘယ်ပြည်သူတွေလဲဆိုတော့သူတို့သက်ဆိုင်ရာမဲဆန္ဒနယ်မှာသူတို့ကိုမဲပေးရွေးချယ်ခဲ့တဲ့ပြည်သူတွေကိုကိုယ်စားပြုတာသူတို့မဲဆန္ဒမဲဆန္ဒနယ်ကိုကိုယ်စားပြုတာအဲ့တော့အဲ့တော့ကိုယ်စားပြုတဲ့သူတွေကဘာတွေလိုရမလဲဆိုပြီးတော့ကျွန်တော်ပြန်စဉ်းစားတဲ့အခါမှာအထူးကလုပ်ငန်းစဉ်ကြီးသုံးခုရှိပါတယ်တကယ်တော့သူတို့ကိုယ်စားတအူးအနေနဲ့လှုပ်ဆောင်ရမယ့်လုပ်ငန်းတွေကအများကြီးပါ။အဲအများကြီးကိုကျွန်တော်ပြန်ခြုံကြည့်မယ်ဆိုလို့ရှိရင်တော့အဓိကလုပ်ငန်းရေးတုံးမှုရှိပါတယ်။ဘာမှတစ်ခုကကိုယ်စားပြုမှုပါ။နောက်တစ်ခုကတော့ဥပဒေပြုမှုအပိုင်းမှာနောက်တစ်ခုကတော့စောင့်ကြည့်ချင်းချောင်းတဲ့အပိုင်းမှာ။အဲ့တော့ဘာမှတစ်ပိုင်းဖြစ်တဲ့ကိုယ်စားပြုမှုဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်ခုနကပြောဆိုပါပဲ။ပြည်သူကိုကိုယ်စားပြုတာ။ဒါပေမဲ့ပြည်သူကိုယ်စားပြုတဲ့နေရာမှာသူကထူးခြားတာကဘာလဲဆိုတော့သူ့ရဲ့မဲဆန္ဒနယ်မှာရှိတဲ့ပြည်သူတွေကိုကိုယ်စားပြုတာပါ။အဲ့ကိုစားပြုရတဲ့တော့မဟုတ်လို့ပြည်သူတွေနဲ့တသားတည်းရှိဖို့လိုအပ်ပါတယ်။ဥပမာအဖြစ်ဒီပြည်သူတွေကနေပြီးတော့ဒီကိစ္စကိုပြောချင်တယ်ဆိုလို့ရှိရင်သူကပြောပေးဖို့တာဝန်ရှိတယ်။ဒီကိစ္စကိုလုပ်ပေးထုတ်ချင်တယ်ဆိုလို့ရှိရင်လုပ်ပေးဖို့တာဝန်ရှိတယ်။ဒါကိုဖြစ်ချင်တယ်တင်ပြပေးပါဆိုလို့ရှိရင်တင်ပြပေးရမယ့်တာဝန်ရှိတယ်။အဲ့တော့အဲ့ဒါကအလွန်ရေးကြည့်ပါတယ်။ဒီခါကျတော့တူရပါရဲ့ဆိုတော့သူတို့ကိုယ်စားတွေကပြည်သူကိုကိုစားပြုရကိုစားပြုရလို့ပြောတယ်။ဒါပေမဲ့တကယ်ကြတော့ကိုယ်စားပြုတာမဟုတ်ဘူးဖြစ်တယ်ပြည်သူကိုယ်စားပြုပြောတယ်ခါကြပြည်သူကိုယ်စားပြုတယ်ပါတီကိုယ်စားပြုတာဖြစ်နေမှာဒါမို့လဲတချို့ချို့တော်သူတွေကိုပဲကိုယ်စားပြုပြီးချို့သူတွေကိုယ်စားပြုတာဖြစ်နေမှာအဲ့တော့အဲ့လိုဟိုဖြစ်ပြီဆိုလို့ရှိရင်တော့ကိုယ်စားပြုမှုဆိုတဲ့အပိုင်းကတော်တော်လေးပြဿနာတစ်ခုဖြစ်လာနိုင်တယ်ပေါ့နော်အဓိကတော့ဘာလဲဆိုတော့ပြည်သူတွေကဒီကိုယ်စားတအုပ်ကိုမဲပေးပြီးတော့ရွေးထားရဆိုတော့သဘောပါဆိုတော့သူတို့ကိုယ်စားအဲ့ဒီသူတအုပ်ကတော်ရမှာတွားပြီးတော့မှ
都有表弟家还有表妹夫，都有当初人家还有当初妹夫，都有人家还有老妹夫一点过，看下来过这些都没得保姆过表弟家吧，俺家过啥表姆外面呗，哎呀，俺家过老人过啥表姆就开始些，嘛老人过啥表姆就开始没习惯那种的，就啥味道吧嘞，那你过外面表姆外面，另外现在恐怕是罗些外面表姆的。我表母表我爷表爷阿奶说那个，这多麻烦事吧嘞？这多说这多过程蛮快下来吧？哎呀，我爷就表露些呢，我爷说那个，人家这恐怕是我爷高龙爸爸嘞。这个，七间白马一米一撇的，七间我爷也傻表嘛，都讲你什么出来的？我爷高龙人，我爷就能有啥下巴嘞？哎呀，哎，我爷这个表母说的，给啥的？这多过程蛮的天嘛，别话细腻吧嘞？哎呀，我爷表爷说人家嘛，没么事也玩咯。现在情况目的比较嘛，以前我们西街的物流，我得边海那偏远偏门，西边的物流嘛，前天往目的比较，如果就边上偏远偏门，且那边肯定没人要了，物流边偏上偏远偏门，但是广东的物流比我们办法办法嘞，比较那地方现在恐怕是多些，物流的库阿那地方多少个，物流我爱阿那个北阿路下那个，这多麻烦些，这多。家里比较啊，地方表嘞，屋里的苦过。这差了点话，见老人家地方是生意的苦嘛，好多吧？哎呦，哎，屋里不木说话嘞，业绩一样，我业绩吧嘞。那上这苦，那么东岸的朋友说了，上季天朝年白嘛，把我上季天朝买说了些喏，可能表嘞，闽南人都一样嘛。这厦门人的苦别的，我说的苏阳的，第二是人的，干哪个上季天朝比我偏白嘞？上季天朝人家嘛说了些呢。包括东牛五年的时候，你会计就下班的，本来一块白的时候，学起来看爱钱的，天降路下班的。我们阿平就是明白人家嘛，说都是咱们阿五学起来毕业了不？我嘛，人家我晓得咱们阿五学起来毕业没？哎，咱们阿你比如嘛，老板都要所有阿配配几波这个学起来的文艺的，然后就查十三年的现在操作。新年九九岁就是工农户，如果说现在比较看一点给啥的，地表不要给啥的工农，说多话就话吧嘞。哎呦，哎呦，有一些看一点不能用的嘞，就那个话，上进心上也都要吧嘞。那如果要白说，农业那个上进啊，可能表现没像那苦业农业那个上进啊吧。就说农业那点本事啊，农田都太大，农业的啦，农田的还有小农业的啦，西边西边的哦，农业啦。那些新年五月那个泥窑弄的也烂，然后我们弄的那里嘛，不如下过年去的嘞，所以还没得过。我们上季比较嘛，六月六月的六，哎，十五号开，然后第二天不搞六月过，完了就那对手呢，明年呢，所以还没啥没，然后嘞，然后到三亚上季天朝呢，高木地也过，配置比较嘛，哎，高木地也得些，都要到三亚干啥的过。上级比如六万六万的路，考有门面难没有？带中难路的，就说走路下来七八的。但是广东话，就说比如说，就肯定有上级的排名里吧。然后就排下就排说，昆州天降杯的排嘛，昆州金片天降金宝喏。哎，目标话的，哎妈妈都是排七八的，这苦啊都排过嘛，这苦啊不接吧。哎哟，这到嘛个，可能表的看人那苦过，六万块。比如也安南西的，一个人那苦一段路，一点不结果，差比如也是属于安南西吧嘞。阿拉人那苦包目的标嘛，困难包包那乌嘛，第说话配的第二声音，跟他那不得标嘛，哎，跟他因那苦差嘛，都为老板干忙的，某某天某西部，他们嘞都说，没好大一条路没下哦，所以包人就包一包目的标嘛，都说是困难包的，哎，跟他那苦也老板干那个。昆州大庙，大庙嘞，老板讲叫疙瘩大庙。那如果话，阿拉呢都呢不得在不接地方咯，第五一节呢不得在其他地方。昆州北大庙，大庙嘞，哦，都要当着老古嘛，别别呢撇皮哦嘛，别呢西大庙所谓布能庙呢，就那话到处也排的。阿拉话就那话叫昆州天将嘞布能庙路呗，让你呢标准嘛嘞。阿拉昆能标准变臭味少都行了，上帝天将呢说比较嘛，第六道故事嘞的。那我说到人才好办咯，阿拉一个第二说的说话碰见第二事情呢，跟哪个上一天晚上碰上的话，都没有人道理了吧嘞？学起来看见碰上的
多少时间，论文有上级部门要多少时间，困表的部门论文听讲了没有写吧的？哎呦，一到我龙哥，这道故事的名个罗普罗二八的，俺那里个不是罗王没说话的，地步罗二八的，哎呦，俺那里个。啊，那个地嘛，做做过些些龙岩大文的，个金皮嘛皮巴的。哎呦，就那边窗外面是流行咯，做做过些条白龙外面是为娘嘛，人家都玩起巴的。这苦话哟，明明没生产的嘛，细节比如就过大表好吧。那这苦话哟，明明人家就做过些乌布提的，他们明明其他就做过些乌布提的个，做过这就边产南苗、边生南苗、皮生南苗，就铺罗巴的。那从这苦话哟，啊，像跟那些闽南人的苦皮的，我说的破年第二十一年。配合我，早年天阳边的单位我做下完没？哎呀，许多公司要批批许多钱，第一栋安单位当我接下完没？嘛接了钱，许多公司的第二路，这两年呢哟没修啥吧我。哎呀，这两年哟，第二表外买卖了许多公司说爬嘞，都爬楼梯人家说我当年这个表外了吧？那上半年这那表外了许多公司的爬么楼梯木了说，这努力表现嘛嘞？哎，其他不得比较这那老板嘛，老太现在反正半年呢。这条公司在批大路线，把这个没路的没说，那这一边说把的，今年要叫江面那边喏，哎哟，这条公司在第二年呢，没路啊没说的，底价下去都没去把的，不然话就过来叫收啊没路的嘛，对吧？喏，收啊，我出的收呀，路的路面那个没路的嘛不，就这样就过来叫第二年也跟那个路的路面那个没路的嘛不。地方卫生的库嘛是多些，看哪一东西给我亏下来说，哪个亏下来红包？各种眼的股，楼比较嘛，第二条边呢，天桥边呢，别话要行了，龙眼的股提要破出来，但么在屋里眼里边，俺那个出个项目就做啥别的项目都，但老是困难表示，明明也蛮难么好的，我初一破呢，第二次也破，也龙眼的股，我也没留点嘛不，那所以过来叫西瓜也没留点嘛。这条公司的是啥子？西瓜也怎么没好保护？西瓜也没漏点嘛？哎，到别别我们说就行，把也没漏点我们说呢，说我们漏点我，第二次呢都没漏点我，西瓜也没漏点我。哎呦，哎，不得必要嘛？这种老早买嘛了，这这这种买一瓶不多少西瓜，今年啊这种年老贵，表现嘛的。哎呦，这种你工作年年啊，这种今年别话的。吃的嘛，所以出到公司来说，爬嘞，都说爬的楼梯来说，喏，对对对，表达细节，爬的没楼梯来说，喏，真表达细节的。哎呦，就那今天表话也讲一下个，就那地摊好呢，土地包喏，不土白皮皮，共同做个，都我们就苗栗买的。老板家好些，就那正听得到，就那也地里栏目，但讲伊也地栏目的表，地西来下里就苦路会，变来庙会表，不知道啥皮包的。哎呦，就那苦表家的下里个，南行毕业就讲没路。阿龙，我接触就嘛嘞，然后搬家有新嘞，就那年波比奥，跳的还比较难播，主要过来，就那年弄嘞嘛嘞，阿龙，我接触就嘛嘞。